开大哥了。那没了没了没了，爆炸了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 ，那又往爆炸了，烫脚一点啊！破了破了，老板的破了破了！阿高阿高，我说你别加呗，那我来不了了，那来不了了，哒哒，拜拜。အားလုံးပဲခိုင်လို့ပါကျွန်တော်ကတော့မင်္ဂလာပါ။အမေပါ။အားလုံးပဲမင်္ဂလာပါ။ကျွန်တော်ကတော့ခိုင်လို့ပါဒီနေ့ဗီဒီယိုမှာတော့ Granny Chapter 2 ဆော့မှာဖြစ်ပါတယ်။ကဲဆိုတော့ထုံးစံအတိုင်းဗီဒီယိုလေးမစခင်မှာ Channel ကို Like and Subscribe လုပ်ပြီးတော့ VPN လေးနဲ့အားပေးခဲ့လို့ရပါတယ်။ကဲဆိုတော့ဗီဒီယိုလေးအခုဝယ်စားလိုက်ရအောင်။တနေ့မှာအမောင်ခိုင်လို့နဲ့အောင်နဲ့ဆိုတဲ့တငယ်ချင်းနှစ်ယောက်ဟာစပိန်နဲ့ခရီးသွားရင်စပိန်စီပြတ်သွားတာကြောင့်ညစ်တဲ့နေရာလေးဖြစ်တဲ့အတွက်နီးစပ်ရာအိမ်ကြီးမှာဝင်ပြီးတော့ခိုးနားခဲ့ပါတယ်။အဲ့ဒီမှာပဲအိမ်ရှင်ဘွားတော်လင်မယားနဲ့တွေ့ပြီးတဲ့နောက်မှာတော့ဘာတွေဆက်ဖြစ်လဲဆိုတာမမှန်မိတော့ပါဘူး။ဘာတွေဖြစ်ကုန်တာလဲကွာ။ငါမနေ့ကညရယ်အကောင်းယူပါငါ။အော်ငါကောင်းနေတာနာနေကွာ။အော်ဒီပုံးကဘာကြီးလဲ။ဒီပုံးကိုဖွင့်ဖို့ crossbar လိုတယ်တဲ့။ Okay. ဒါဘယ်နေရာကြီးလဲဒါမြောက်ခိုင်းညာ။ဒါရောဒါဘာကြီးလဲ။ဟာဒါဟန်ဝီလိုတယ်တဲ့။နေပေါင်းငါတငယ်ချင်းအောင်နဲ့ပေါ့။ဒါဘယ်နေရာလဲ။ဟာဒါအောက်ထဲကိုဆင်းတဲ့လမ်းပဲ။ဒါကြီးဟာဟာဒါဟာဒါလူတက်တဲ့ဆက်ကြီးပဲ။ဟာငါဖွင့်လိုက်တာ။ဘွားတော်လင်မယားကြားဝိုက်နေတူဟာငါ့ကိုလာတက်တော့မှာပဲ။ဟာသွားပြီငါဘွားတော်သွားပြီ။ငါတကယ်ကြီးအောင်နဲ့လည်းဘယ်ရောက်နေအောင်မသိဘူးငါသူ့ကိုလည်းရှာရမယ်ငါဒီကနေနဲ့ထွက်ပြေးမရမယ်လာပြီလာပြီသူလာပြီပိုဆိုးတာတယောက်တည်းမဟုတ်ဘိုးတော်ပါပါသေးရေဆိုတော့ငါဒီကနေထွက်ပြေးဖို့ကလွယ်တော့မလွယ်ဘူးကွာငါ့ကိုလည်းငါခေါင်းကိုဘယ်နဲ့ချက်လောက်ရိုက်ထားလဲမသိဘူးကွာငါခေါင်းနေတယ်တော်တော်ကျိန်းနေ Okay Okay ဒီရဲမှာပါရှိအောင်မသိဘူးမရှိဘူးဟာအပေါ်တက်ကြည့်မကွာအပေါ်မှာတော့ပစ္စည်းတွေစုံစုံလင်လင်ရှိပါမှာအဟိုမှာအသားတုံးရယ်ဒီထဲမှာဘာရှိတယ်မသိဘူးဒီမှာအကျင်ဆက်ပဲဟာအတော်ပဲလေဒီမှာကျတော့ door lock တဲ့ door lock ဆိုတော့ဘာကြီးလဲမသိဘူးကွာငါထပ်ပြီးရှာကြည့်မှရမယ်ငါကဒီမှာကျင်ဆက်ရှိနေရောဘောတော့လည်းဘိုးတော့တိတ်ကြောက်စရာမလိုတော့ဘူးကွာအေးလာပြီသူလာပြီရော့ကွာအဲ့ဒါကျင်ဆက်အစွမ်းအမခန်းဘွားတော့စမကလာတွေအာသာမပြေမမဝေးနေနှစ်မိနစ်လောက်မိပါပြီဟေးငါတော့ရှာစီရရှိရရှာမယ်ဘိုးတော်လာရင်လည်းဘိုးတော်ပြည့်ရမယ်ဟေးဟိုင်လာပြီလာပြီသူလာပြီကျော့ွားတာလာခြင်းဟာရဘိုးတော်ကဆွဲကြုံမိုင်းလိုက်လားရောဟာသူဆွဲကြုံကတော့ယူရလားဟာဘာတော့ယူလဲမသိခိုင်းခိုင်းပေးစမ်းအဲ့တော့ဟာပေးစမ်းဟာပေးလို့အေးရပြီဟာ security key ဆိုလားချထားလိုက်မယ်ကွာဘယ်တော့မှတော့မလဲဟဲ့ဒါဘာကြီးဟာဒါတဝါရကျိုးပြတဲ့ဟာပဲဒီအခန်းထဲမှာဘာရှိရဲမသိဘူးနေနေသူတို့2မိနစ်လောက်ဆက်တော့ခေါ်နေတော့ငါရှာစီရှိရပစ္စည်းအမြန်ရှာမှဖြစ်မယ်။ Okay ဒီကမှဘာမှမရှိဘူး။ဒါငါတို့မီတာစုစပွဲထမင်းစပွဲပဲကွာ။ဒီမှာ glass shoe ဆိုလား။ဒါလည်းဘယ်နားမှတောင်းအောင်မသိဘူးကွာ။ဒီနားမှချခဲ့လိုက်တော့မယ်။ဒါရော။ဒါ security key ရဲ့ Okay ။ဒါဆိုဟိုဘိုးတော်ရဲ့ key ကဒီမှာတက်ရမှာပဲ။ Okay security key ဆိုအထဲမှာဟိုစောင့်ကြည့် TV တွေပိုင်းနေလားမသိဘူးကွာ။အိမ်ထဲမှာလည်း CCTV နဲ့ဆိုဟာဟုတ်တာပေါ့။ဒီမှာဘာရှိလဲ။ဘုတ် key ဆိုလား။ဒါမြောက်ခန်းနဲ့လေကိုမောင်းနေတော့ပဲ။ Okay ။ဒီမှာလည်းထက်ကိုတခုရှိရဲ့ငါအဲ့ဒါကိုပြီးမှောင်ရဲ့တက်တော့ပဲကွာငါရှာစရာရှိရပစ္စည်းအမြန်ရှာမှဖြစ်မယ်။ဒီကျင်ဆက်ကိုငါလက်ထဲမှာစောင့်နှမ်းမှရမယ်။သူတို့နှစ်ယောက်လာနဲ့အစင်သိပြရမှာဆိုတော့ဒီနောက်မှာချခဲ့လိုက်တော့မယ်။ကဲအပေါ်တက်မယ်အပေါ်မှာဘာရှိအောင်မသိဘူးကွာ။တက်အပေါ်မှာဘာရှိအောင်မသိဘူး။တကားနှစ်ပေါက်ဟာဘယ်ပေါက်ကိုဝင်ရမလဲ။ဒီပေါက်လည်းယူဝင်လိုက်မယ်ကွာ။ဒီထဲမှာဘာရှိရဲ့။ဟန်ဝီးတဲ့အားဟိုမှာဒါဟိုအောက်ထဲကနေလှည့်တဲ့ဥစ္စာပဲ။โอเคแล้วซิมปี้บีฮะมันดาออกเด้อซินเนี่ยลานเมกว่าออกเปลี่ยนยาวไว้ทาไกลกว่าฮันวีไอ้นามมันชาไกลได้แล้วมั้ยแกบอตัดมั้ยบอตัดมั้ยแกดีกว่าซ้อนน่ะไม่วินอ่ะดิไอ้ตะกาบอกเลยวินอ่ะมั้ยดีตะกาบอกก็ยังพ่นจิได้อ๋อมั้ยอ๋อชื่อมาตะคู่กูก็เป็ดท่าเลยตะกาพ่นไม่อยากอูเลยโอเคดีมาติดตาอ๋อบาชื่อได้ไม่ดีอูเราพ่นจิได้มั้ยโหไมค์ดิฮะบาตะคู่มันไม่ชื่ออืมดีตะกาก็พ่นหมดจ้ะชื่ออ่ะคลุ้กอณีดิโหลั่นเป็ดอ่ะมาเว้ยอ่ะมาแล้วบาปิสิแท้ตาก็ไม่ดีกว่าဒီမှာကျတော့ဒါဘိုးတော်ရဲ့ပုံနေထားမယ့်နေရာပဲ။အကြောင်းမှာဒီတကားပွင့်မယ်ထင်တယ်။လမ်းမှာငါဘိုးတော်ရဲ့ပုံနေတွေ့ခဲ့ဆိုအပေါ်မှာရှာရမရှိတော့ဆိုအောက်ဆင်းတာပဲကောင်းပါ යි ကွာ။အခုတော့နောက်ထပ်လိုအပ်တဲ့ပစ္စည်းရှာရမယ်။ဒါမဲ့ကျင်ဆက်ကိုတော့စောင့်ထားမှရမှာ။တော့ကြဘွားတော်နဲ့ဘိုးတော်လာငါတေးလိုက်မယ်။ဒါပါခိုင်းနေဟာ။ဒီတည်းကဒါလည်း crossbar လိုရယ်ကွာ။ဒါဟိုဘက်အိတ်ခိုင်းနေခုံကူးတဲ့နေရာပဲ။ Okay ။ရှေ့ရဗီဒီယိုထဲမှာလည်းဘာရှိရောမသိဘူး။ဘာမှမရှိဘူး။
အာဒီမောင်အဒါကြတော့ဟိုဟာမူလီဘာတွေကိုညှက်ထုတ်တဲ့ဟာဖြစ်မဲ့တင်နေနေပေါင်းဒီတကားလည်းပါရောအော်ဒါဒုတိယနိုင်ကိုဆင်းတဲ့တကားပဲဒီရဲမောင်ပဲပြည့်စည်ရှိတယ်ဟိုဟာအောက်ထပ်မှာတော့ဟိုဟာရှိရနော်ဟာဝက်ပန်ကြီးဆိုပါလားโอเคဒီနားမောင်ထားခဲ့လိုက်မယ်ဝက်ပန်ကြီးကဘယ်တော့မှတော့မှမသိဘူးအဲ့ဒီမှာဘိုးတော့အိမ်ညအိမ်ချင်ဟိုဟာအဲ့ဒါဟာဟာငါရှိပါလားငါရှိပါလာမအိတ်နဲ့နော်အေးငါရှိပါလာမအိတ်နဲ့ဒီကောင်မဖွင့်ရသေးဘူးနော်ဒီရဲမှာဘာရှိတယ်မသိဘူးအာဒီရဲမှာလည်းဘာမှမရှိဘူးကွာအာဒီအထဲမှာဟောအဲ့ဒါမီးကန်တက်တာလားမသိဘူးပြီးမှပဲဖွင့်တော့မှာကွာဟာဝမ်းသာစရာပဲဟေးဘာမှမရှိတာမင်းဘိုးတော်ကအိတ်သွားပြီဆိုတော့ဘွားတော်ကပဲရောက်နေအောင်ဘွားတော်ဘွားတော်ဘွားတော်အေးလာဘွားဘွားတော်လာပြီရော့ဘွားတော်လာခြင်းဟောတာကနေအောင်လို့အိတ်ဝါကြီးဆိုတော့လှုပ်ရှားရှိရလောက်ရမယ်ဒါဘာနေရာကြီးလဲကွာဒါခံစစ်ကြီးလားဟုတ်ပါဘူးခံတက်ကြီးလားဒီထဲမှာဘာပြည့်စည်ရှိတယ်မသိဘူးဟာဟိုကဘာကြီးလဲအာမောင်းနံလဲ့ဟာကြီးဖြစ်မထင်နဲ့ဟာဒါဆိုးနံကအိတ်ခဲမှာတွေးခဲ့တဲ့ဟိုဒီကွာကွာလေးနဲ့ညှက်ရမယ်ထင်နဲ့ဟာဒီမှာရည်တွေကွာအာရည်တွေကနံလိုက်တာကွာနံလိုက်တဲ့ရည်အဲ့ရည်တွေကုံအောင်လုံးမရမယ်อ่าดาไอ้นาอีเว้ยกว่านานไล่ดาวะไอ้นาเลยอ๊อดาบาอีเลยเออสเปคพลักสุบาดาดาดาเล่มาตัดแต่หาอีเว้ยกว่าจินแซกกูไอ้มาฉะไกได้มั้ยกว่างาบาเล่าออกมาเลยสรเอาอะไรโหลหลีกาออกกูปิดฉะไกได้มั้ยกว่าอาจารย์อลวยกูตั้วอยู่โดยอมโนดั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 นอ่าละกะเลยตันไล่ดากว่าย่อกว่าอะคูอปอตั้วพี่ย่อดีแทคโคกว่ายาไลฮันวีตั้วอยู่ไล่มั้ยกว่าแกดิฮันวี่โหรอောက်แทกะเยชูกันเนี่ยเอาปิดฉะไล่มั้ยย่ออ่ะอ่าละก็တော့เอ้ตันแจก็ဟုတ်ล่ะโอเคยามแกဆိုတော့ဒီกว่าလေးတဲ့ငါซ้อนน่ะคันซิดเนี่ยล่ะคันแตล่ะไอ้เนี่ยเอาตั้วมั้ยอ่ะจ้ะเนาะดิเยซูยีญิ่นเนี่ยเปียงออกมาทีนะแกๆๆดิมาแห่มั้ยแห่มั้ยย่ออ่ะมาฮะยามยามฮะดิมาตูแลนี่แลนี่โอเคอะတော့อโปรดก็ตัดลงยายอยู่อ่ะนิ้วดาเนี่ยโบรดลิมเนี่ยโนไหลล่ะไม่ดีฮะโหมาโหกองโหกองဟုတ်ကောင်အသေးလေးအသေးလေးအသေးလေးငမွေအသေးလေးโอเคဒီမှာဟန်ဝီယူထားလိုက်မယ်ဟန်ဝီကိုကျွန်တော်တို့အောက်ကိုပြေးချထားလိုက်မယ်ကွာအဓိကလိုတာဗာလေကျင်ဆက်ကျင်ဆက်ကျင်ဆက် is the best လာကစားလာကစားဘူးလာမလဲဘွားတော်လာဘိုးတော်လာဘွားတော်လေးလာဘိုးတော်ကြီးလာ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 မကြောက်နဲ့မကြောက်နဲ့မကြောက်နဲ့တစ်ချက်ပဲပြစ်မှာလာခဲ့လာခဲ့လာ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 မလာဘူးလားဘယ်သူမှမလာဘူးလားလာကစားမှာမကြောက်ပါနဲ့ဘွားတော်ဘိုးတော်ဟာဘာရီပြင်းနေလဲ။အော်ဘိုးတော့လာပြီ။ရော့ကွာမတစ်ချက်တည်းလား။ Okay ဘိုးတော့တော့မေ့သွားပြီဆိုတော့နောက်တော့ဘွားတော့အလက်။ဘယ်မလဲဘွားတော့လာခဲ့။ခမရယောက်ျောင်းနှက်ပြီးပို့လိုက်ပြီဗျ။ခမရလည်းနှက်ပြီးတက်ချင်းလာခဲ့လိုက်တော့။လာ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 ခဲ့လာခဲ့လာ။လာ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 ဒီဦးလာဒီဦးလာ။ဒီလိုက်ဒီလိုက်နုပြိုလင်းနဲ့စွန့်ရင်တက်ဘွားတော့အတွက်ကျင်ဆက်။မှတ်ထားနော်။မှတ်ထားနော်ကျင်ဆက်စွန့်အမခန့်။ဟေးရော့ဒီမှာကျင်ဆက်ချခဲ့လိုက်တော့ပဲ။ကဲဘိုးတော့ရဲ့လှပစွာတော့ဓပုံလေးကိုစပြစ်စုမှဖြစ်ပါလေ။แกแกโบรอโบรอโบรอเยปုံเลยสู้มั้ยโอเคแกโบรอเยปฐมอุซงดับบอลาเลยโหย่ออะมาอ๋าย่อน่ะปုံมั้ยหลูรอยกว่านอกแต่ตะปုံตั้วอยู่แล้วมั้ยกว่าดีมานอกแต่ตะปုံถ้าซ้นตะปုံมั้ยจั่นหน่อยกว่าจั่นแต่ตะปုံว่าไอ้หน่าเด้มาล่ะไม่ติดโอเคดีมาท้าไล่มั้ยถ้าซ้นตะปုံมั้ยจั่นหน่อยกว่าดาเนี่ยเนียงกว่าดีเนี่ยเวเปิ้นกี้อ่ะเบยมันตองอ่ะมันไม่ติดขนาดเลยกว่าแกยีโชกันเนี่ยโซ้นมั้ยดันัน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 ไอ้นี่บ่ဒီဆောက်တွေကဘာလို့အယောင်မတူရလဲဒါဘာကြီးတွေကွာကြည့်လာအောင်ဟာယောဟာဘာရနေလဲအေး what the hell ဟာဟာယောဟာဟာဒီမှာဟာဒီမှာနှလုံးပြူပါလားယောဒီတခါတော့တလုံးပြူမဟုတ်လို့ကွာနှလုံးပြူကွာနှလုံးတော့ပါတယ်ဟေးဟေးဘောတော့လာဘိုးတော့လာကြိုက်လိုက်လူလာခဲ့နှလုံးကျွေးလိုက်မယ်ကွာအခုတော့လာခဲ့လာခဲ့လာလာမင်းလာမင်းလာမင်းလာပေါက်စာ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 းလာလာတော့မှပေါက်စားဟာလာဖင်ကားဝါမယ်ဖင်ကားဝါမယ်မအွန်နဲ့ကဲဦးတနက်ကိုအပြင်မှာထားခဲ့လိုက်တော့မယ်ကွာယော့တနက်ကဲလုံနေတဲ့ဓာတ်ပုံကဒီမှာကွာဘိုးတော်ရဲ့ဓာတ်ပုံကဒီရောက်နေငါအိန်နာနဲ့ထင်တာနေကွာဘိုးတော်ကအိန်နာတားကြိုက်တာဆိုကဲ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 ပေါက်စတော့နောက်ဘိုးကရောက်နေပြီဆိုတော့ပေါက်စနေခဲ့နေရမှာဘာရှိလဲမသိဘူးဝေးအော်ဒီမှာဟာဟဲလီကော်ပတာကြီးဆိုပါလားအော်ဒီအိမ်မှာဟဲလီကော်ပတာရှိရပေါ့ဟာဘောတော်နဲ့ဘိုးတော်ကတထည့်ပဲဟာလင်းအောင်ပိုင်နေဟာမိုက်လိုက်တာမီလီယံနိုင်လားမသိပါဘူးကွာအဲ့နီးပေါင်းကငါတော့ဟဲလီကော်ပတာပဲနားမှာရှိမှမသိဘူး။မင်းတို့ငါခြေတန်ကြရခြေတန်ကြရ။ဟာဘိုးတော်။ဟာတိတ်ပြီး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 
都要我跑路，你吃别开路过啊！跑路，跑路，面俺对比，哈，哈，干搞了我，哈，哈，牛牛牛，金色金色 ，I need you， 金色 ，my friend， 金色，别忘了，哎，对比，对比，跑路来，哪个人跑路？跑路，哪个人嘛跑路也别钱路吧，乖，金色算俺们看。我说你要的哎妈表我说那么你老妹子你能是哪个人吗这种也这种也啦别们的金子说哎呀表啦不如我那么你老哎呀王表给不如里面啊没话说我的天马戏也很无用啊奥利奥多带呀没话哒哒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  OK 嘛很无意 Yes 奥利马记一下哎啊记够完了这样嘛记得太容易啊啊哎哎呀你们多一下嘛别把路离开你们拉哎呀嘞不如哎哈别我们呀吧别给个小人的感觉啊记多太了嘛哇嗯奥特这样嘛别人哇这样嘛是记得太来了呗奥特没声音了给第几年到我的皮包给说我把塞罗人搞不来把塞罗人搞不来啊都是你要乱了哎你比我嘞把路我们丢ဒီတပ်ပုံမဲ့ငါသုံးပုံလုံးပြန်တော့ထည့်လိုက်ပါမယ်ကဲဒီမှာနောက်ဆုံးတပုံရပြီဆိုတော့တကားဖွင့်လို့ရပြီကွာကဲဒီထဲမှာဘာရှိရောမသိဘူးကျွန်တော်တက်ချလိုက်မယ်နော်ဟေးဒီမှာအာဒီတကားကိုဖွင့်ဖို့အတွက်ကကြတော့ဒါလေးအမှန်အောင်ပြည့်ရမှာပဲအာငါ့ကိုပညာလာဆန်းတာကွာပြည့်မလွဲခိုင်လို့များပညာလာဆန်းရတယ်လို့အောက်ထပ်စင်းပြီးကျင်ဆက်သွားယူလိုက်မယ်ကွာကျင်ဆက်နဲ့ပြည့်ပြမယ်ကြည့်နေခိုးချိန်တော့ဘွားတော်နဲ့ဘိုးတော်အိမ်မက်မက်နေတော့ပြီကွာအော်ဒါဒါရှော့ဂန်အတွက်ပဲကွာကိစ္စမရှိပါကွာแกเปียบๆมาจิเน่ย่อมาตะแช่เว้ยฮะล่ะอโปไม่เปียวอโปไม่เปียวเนาะตะแช่ตัวตะแช่เว้ยฮะล่ะมึงอ่ะแหละอ้ามาจิตะแช่เว้ยล่ะอ้ามาหลบป่ะเน่มาหลบป่ะเน่ย่อมาน้องตะแช่เฮ้เฮ้เฮ้เมียเราหมดเว้ยย่อมาน้องตะแช่อ้าอย่าเย่มาหลบป่ะเน่มันหลบป่ะเนี่ยมันหลบป่ะเนี่ยไอ้มันแม่เนี่ยซออัดดากว่ะหลบป่ะเนี่ยลูกตาซ่าล่ะดิกูตะเข็บปิดตะขาที่อ่ะช่องเปล่าโอ้ตะเข็บปิดซูเลยอ่ะโหที่โหไม่ที่เปล่าอีหลบจ๋าว่ะสิทธิ์แต่นี่แหละจ๋าไปกว่ะหลบป่ะกว่ะเมียนี่หลบป่ะกว่ะเจนี่เจนี่อ่ะมาตอดีอ่ะกว่าตอดีอ่ะทีดีลูกฮะ The last one The last one เอาซ้อมนี่ฉะไปจั่นเนาะเฮ้ยเอาซ้อมนี่ฉะไปจั่นเนาะเลยอัตตาโหပြောတာဟာလွဲပြန်ပြီกว่าမင်းน่ะလည်းမပြောတော့ဘူးเว้ยဒီหน้าก็เลยส่าออกอยู่เลยปิดออกมั้ยส่าออกมั้ยส่าออกมั้ยส่าออกมั้ยโอเคตอดียาบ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 ีโอเคโอเคโอเคพ่นลงยาบีพ่นลงยาบีพ่นลงยาบีอ่ะนี่มาบาเลย Glass Fuse ဆိုရဲ့ဥစ္စာလိုပဲတဲ့โอเคอ๋อไปเลยท่องยอดอีกอ่ะอ๋อบัวတော့บัวတော့မလုံးပါနဲ့บัวတော့บัวတော့งากองงากองน้าน้าไล่ดาวอ่ะปุ๊บจ๋าฉันเอาหนาไปซุบัวတော့อ่ะทะใหญ่တော့ขาวป่วยมาแต่เว้ยกัวไม่ผิวไม่ผิวไม่ผิวงานอกตะกะนอกตะกะทับพี่แล้วอมีกันลงไม่ผิวงาดีอ่ะนี่ลั่วอเมียนลงมาอย่างเว้ยนิ้วๆๆๆๆๆดีออกฉ่าได้หาเลยโอ้งาออกก็หลีมาตั้วแตกอย่างเว้ยโอเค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 ฮ่าหลีกาออกกูซึนน่ะเนาะว่ะงา6เนี่ยหลีนี่กันผิดเนี่ยเอ้ยฮะไปดิฮ่าตะบัวรอเนี่ยบูรอมวยได้เยบวยป่ะล่ะอ๋อต่อดีอ่ะบ่กว่าอะจ่าบ่รู้เยกู้ตั้วลงไม่ได้อ๋อฮ่าโอ้เมบัวบัวบัวแกบัวแกบัวแกบัวพ่อผู้แกบัวแกบัวลาบาเน่ลาบาเน่จอกบาเน่จอกบาเน่แกปีเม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 จินแซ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 เบมาเลจินแซจินแซอ่าอปอแดมากว่าจินแซกะจินแซจินโอเคงาตุ่ยบีตุ่ยบีตุ่ยบี I find you จินแซลากะซันลากะซันบัวรอYo, why you can slay an enemy? Double kill! Ha ha! Tizen, Tizen, now I'm near Yaira, hala. The dolly that is in here, Wally. Boro, boro, boro. A big hammer, don't know. Ah, Odima!
ဟာ cross ဝါရှိအောင်ငါဘာလို့အခုမှဖွင့်မိရလဲကွာငါနောင်တရလို့မစုံဟာဒုက္ခပဲကွာငါအခုမှတော့ဖွင့်မိရလို့ဟာကဲကဲကဲ cross ဝါနဲ့ဖွင့်စီရဘယ်မှလဲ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  cross ဝါရပြီလေကဲကဲကဲအော်ဒါ security ခန်းကွာအဲအော်ဒီမှာ glass view လည်းရှိရ okay ဒါဆို share ပဲလေကဲဒီမှာဖွင့်လို့ရပြီဟေးဘာလဲอ่ะအိုးနော်ဓာတ်စီပဲကွာဒါလှိနဲ့လင်းထည့်လို့ရတယ်ဓာတ်စီဒါပေမဲ့ငါလှိကိုထည့်ဖို့များတယ်ကွာငါလှိနဲ့ထွက်ပြေးမှာဆိုခုတော့ဒီနောက်မှာချခဲ့လိုက်မှာကွာနောက်တော့ငါလုံးစီရရှိသေးရယ်ကွာကဲငါဒီကျင်ဆက်ကို security ခန်းထဲမှာသွားရှာလိုက်မှာကွာလော်လကူရှာလို့လွယ်အောင်လို့ okay ချပြီဆိုတော့ငါဘာလို့ကောင်းမလဲ glass view တွက်တက်မယ်ကွာ okay ဒါတက်လိုက်ပြီဆိုရင်ငါထောင်ချောင်းမိစီအကြောင်းမရှိတော့ဘူးကွာ okay မမိတော့ဘူးဟာဒီမှာဒါလှိစီရတိုင်းပဲကွာဟွကဘာပေါ်မှာကဘာပေါ်မှာဈေးအကြီးဆုံးတရာဦးသုံးစီလင်းရင်ပဲကွာဟာဘွားတော်နဲ့ဘိုးတော်ဒါပိုင်ရဲ့ဒါဟာမထင်ရဘူးကွာဟာအောင်စရာရေးမဒီလင်းရင်နဲ့ထွက်ပြေးမှဖြစ်မယ်ဒီလင်းရင်နဲ့ထွက်ပြေးမှဖြစ်မယ်โอเคအခုတော့ငါလှေစီရတိုင်းယူတော့ရင်ကောင်းမလားပဲကွာနေတော့ကွာပြီးမှပဲငါယူရမယ်အဲငါ့မှာတခြားလုံးစရာရှိသေးရဲ့ဆိုဟာတပါးလေးယူသွားပဲကောင်းမှာကွာကဲလှုပ်ရှုပ်လေဟာလာအောက်ထဲကိုသွားမတက်ခင်ဒီနောက်မှာစုထားလိုက်မယ်ကွာကဲဘွားတော်နဲ့ဘိုးတော်နိုးနေရောက်ပြီဆိုတော့ငါ့ကျင်ဆက်စွန်ပြန်ပြမှရမယ်ကွာဟေးဟေးဒါကိစ္စနာကစားဘယ်မလဲတတိရှိရကောဖွက်ကဲကွာဟာဟာထွက်လာရကောအသေးပဲနောက်တယောက်ဟာတပည့်ကြီးကွာဟာဟာရပြီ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 ကဲဆိုတော့ငါဆိုတော့ငါဘာလို့ကောင်းမလဲငါဘာလို့ကောင်းမလဲဒီစီရတိုင်းတော့တက်မယ်ကွာတော်ရကွာပစ္စည်းစုရဲ့အနေနဲ့လေကမ်းနားမှာရချခဲ့လိုက်မယ်ပြီးမှပဲအဲ့တပါးလဲအကုန်လုံးစုပြီးတက်တော့မယ်ကဲဒါပါလဲဒါဟယ်လီကော်ပတာကြီးကွာဒါလေမြန်မောင်းတဲ့ကြီးဆိုအဲ့ဒါလဲလိုသေးတယ်ကဲဒါလည်းရှော့ကန်အပစ္စည်းရတားများနေကွာငါဘယ်ကနေဘလို့ထွက်ရမလဲမသိဘူးဒီတကားကလည်းငါထွက်လို့ရပါမလားကဲဒီဟယ်လီကော်ပတာကြီးကိုတော့ငါအိမ်ပေါ်ပိုင်းထားခဲ့လိုက်တော့မယ်ကွာတော့ကြဟယ်လီကော်ပတာနဲ့တွားမယ်ဆိုတော့တပါးလေးယူသွားလို့ရအောင်လို့ကဲအဲ့ဒီ security ခန်းရှိမှာမယ်ထားခဲ့လိုက်တော့မယ်နောက်ပြီးတော့ငါရှော့ကန်နဲ့ထက်ခိုးပေါ်ကခလုတ်ကိုပြည့်အောင်ပါပဲငါအဲ့ဒါမေ့နေရokay ဒီမှာအထက်ကဘာပစ္စည်းထည့်တာမသိဘူးရှော့သွားမှာရပါရတကားပွင့်မီတကားပွင့်မီအာဒါဒီတက်တာဘာလဲကွာအဲ့ဒါဟာဒါလက်ပြဘုံနေပါလားအာဒါဖွင့်မှုကြောင့်ချင်းကျိုးကြီးခတ်တာကွာငါအဲ့ချင်းကျိုးပြတဲ့ဥစ္စာလို့တည်ရကွာအဲ့တော့ငါချင်းကျိုးပြတဲ့ဥစ္စာကိုထပ်ပြီးရှာမရမယ်ဟာရှာစရာရထပ်ပေါ်လာပြန်ပြီကွာဟောဒါလေးမြန်နဲ့သွားရနေရနော် okay နောက်ထပ်ငါရှာအောင်မဒီရပါလေအော်ဒီဒီကလေတော့ကွာ okay new ငါ close bar နဲ့ငါ out ထက်ကနေရငါမဖွင့်ရသေးဘူးနော်ငါပထမဆုံးအဲ့ရနိုးရနေရအဲ့ကိုတော့ဖွင့်မှရမယ်။အဲ့ထဲမှာတော့ငါလိုနေဥစ္စာတစ်ခုကိုရှိလိုက်။အေးအေးရပြီရပြီရချင်းချုံပြတဲ့ဥစ္စာရပြီချင်းချုံပြတဲ့ဥစ္စာရပြီငါချင်းချုံတော့ပြတ်လို့ရပြီကွာဒါပဲဒါပဲအဲ့ထဲမှာဘာပစ္စည်းရှိရမသိဘူးအေးဘွားတော့ဆိုင်ကိုရှော့ပါဆိုင်ကိုရှော့ပါဘွားတော့ရေလက်ထဲမှာကျင်စက်မရှိသေးလို့မလိုက်ပါနဲ့မလိုက်ပါနဲ့ဟေးဘွားတော့ငါ့ကိုဘာကောင်များထင်နေလဲကျင်စက်မရှိရင်ရှော့ကန်းနဲ့ပြစ်မယ်ကွာဟာလာကင်းရှော့ကန်းဒီကြီးစံတတော်ကခမရဲ့ bike ထဲကိုဝင်သွားစီရမယ်ဟာငါဆိုတော့ဘာကောင်လဲတိစီရမယ်ကွာအော်ငါလမ်းလျှောက်တာစောသွားရေကွာသူစောင်းလိုက်ရပါကွာအာအခုတော့ငါကောင်ကွဲပြီကွဲပြီအာဘောရောရက်စားလိုက်တယ်ကွာအာငါအမင်းတွေဝေးသွားပြီဟာလမ်းကောင်မရှောင်းနေတော့ကွာငါရှော့ကန်ပြန်သွားယူမှရမယ်ရှော့ကန်ပြန်သွားယူရအခုတော့ငါဒီလေစီအတိုင်းလေးနဲ့အာလေမှာအရင်တော့တက်လာအောင်မယ်ကွာဟာနားလိုက်တာကွာဘောတော့လက်စတော်တော်ပြင်းတာပဲတွေ့မယ်ခမညာဒီဘောငါလေနဲ့ထွက်ပြေးဖို့ဆိုရင်အာဒီမှာတိတ်ပါလားဟာဒါဆိုအတော်ပဲလေငါလေမြန်အတော်မှန်ကျိုးနေရတဲ့ဒါနဲ့ကတ်လို့ရပြီလေဟာဟာရပြီနေအောင်ငါအိမ်မော်တက်မှာလန့်လာကြီးကောအေးဘိုးတော်ကြီးဘိုးတော်ကြီးမမြင်ကြအောင်လေးစောင့်မိပါလားကျွန်တော်ချင်းလေးမပေါ့ကျွန်တော်မချင်းနဲ့ကျွန်တော်ဂိမ်းမဟုတ်ဘူးကျွန်တော် straight ကျွန်တော် straight ပြမလာနဲ့တို့မလာနဲ့တို့ဘိုးတော် go okay ငါပေါ်တက်လို့ရပြီ okay ခဏwhat up, ngao, mamiu, a mi a da, a mi a da, me, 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 a mi a
Romo, a man nay. A man nay. Now attend up, be like you are. Let him watch his head, she name, but to my chapel. Lag his hand, but the attend over to the yard. Lag his hand, chisel. Lag it. La la la, but do Johnny, I never do my Johnny. Lag it, lag it, polo, polo. Come lag it, come lag it, come lag it, sound it, sound it. Pemale, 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 lag it. We borrow like, borrow lavi. Lagi lagi, lagi yang apa? Lagi yang apa dah? Hah? Boro, boro, kamyah apa ni? Boro, hei boro, lau ga, boro, boro, atan ni nabi, lari kan lah, tu lor. Hehehe. Ni orang lima tiga ni ber, mana biar orang cincu piham, no? Hei, ni orang cincu dan jah, cincu dan jah, cincu dan jah. Lagi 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 lah, lala kujang kuat di lama ni ne, lagi lagi ada, tungjing kai kewa, no? Malay, Malay. Siapa makan? Zobi mek, ti, ti. Ti, saya mahu kamu so, Allah kau biarlah ti, ngau di laut dan tu tahun nara lima ya, hah? Ti, ini, na ini, malle, tanam ini macam mana, mata nara bu, menu ye, kebab oma, ngaji besi ye, limited edition, dia bu tungsi haski neng, apa biro me, wah, ha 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 ha, Dua ngau macamai no, hahaha, ane bawa ngan lim yang mama mahu ni dah. Pemalai change juga dah, ke, lagi, ke, tak kuat tak biar ngan change juga pihak mewah. Aida mah babi sih sih ramu tuju, tak kuat lah sih mami. Ha, babi sih sih ramu tuju, ngan orang terori selalu cari mewi. Aida mah bolon ya bolon, turun ni out dua, naga dua, susah dua, showing with dengan sih no, ngan orang buat mewi, ngan buat lor, ada sun, sahian mah mewi gua. Okay, pasti yang itu gue, kalau sahaja saya lu cari, hee, mai deh, hee, hee, ha, ha, tai, ha, awak ni, tai, ha, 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 tai, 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 awak ni, ayo, tai ya, me, me tiru apa zoi ni cawa mana, ngah belu lu tuai ni malay, wah tai ya, me, me belu dah usah ngah, ngah dia ni ngah, ngah ya allah maya me. Aku ni aku tidur macam tu, hari mana apa lagi ya? Taya, mewa, amew, ngapsi kete nak gua, mewa apa sih tu? Taya, aku ni ya, baru ni baru tu tu yesan ni demi ya, jom ni ngah dorai, dorai, thala gua, bi, shogun, shogun, cie, cie lah, emang ni, eh, emang ni baru baru lagi, eh, ngah ni jual dulu dah mewa gua. Wih leh baru eh, kami ada ngah ngah sabi minum dulu lagi. Mateng ni jangan dulu minum lagi dah. Balogi, balogi, balogi. Kami ada kan yang tua memang lima ni cuma biru gua. Kami ini memang biru baru leh so. Kami memang mau dah lo. Okay okay, lima lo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 . Taya, mian lo ngah teh je memang gua. Kami memang naik gua. Taya ngah. Kami mabau ibu lulu cobi ya balik, gua. Ya, wah ngata sih biar. Lulu, mielu, mielu, puan, puan, kita kau puan mi, kau puan mi. Okay, ya, puan mi, puan mi. Oh, ngami ni gua ngalih si dia awam aje gua. Nampio security gan ni ngalih doh le, ngalih gua awam biar cakap gua. Asal no, apa orang kita sih ambil lulu. Tapi awak ni ya, mana ngani di lumiu, kau kau alih me, ngada kau awam tengen gua, tapi. Mereka lumiu kau kau ya visa, mereka jangan ini dia, mereka mahu saya mahu buat ni kau, ngah kopi jemis sah sah bila ni kau, no tapi, kau ya jaga ni taruh kau apa kau, no, kulo mencek la barai sura, mending ngaji yang kayu, leu si teh bila ngah tuh baru me, mereka lawan roti ini apa me ngah tarik lagi kau, aku leh saya mahu buat ni kau, ayah ayah ni kan si me yang time me pilih la sura, mereka ngah kau lumiu lumiu ni mana kau, ke dah sura tadi ya, ngah dia ni tuh baru me kau. Dia ni biar yang lucu, mih aku main ni, mih seniuk ngah, wujud lagi baru main, ho. Mih ni sejajar lah jadah, naik juga gua. Kehe gua ngah cuit doa main dah ye. Amia, no. Mih orang ngah sejajar lagi macam gua. Aku rot lebi dah, wujud naik mana lor, la lebi mana lor, tata, bye bye. Kehe jenar lu doa, wujud ni di video ada lau bawa, alu main Chinese terjah main lumia le, mana video ni ni si ni awal le, tika main jawa. Guess what? The video is not going to be able to see it. If you want to see it, you can see it. Now, video is not going to be able to see it.